ခွေးဘူးတော့မကြေပွဲပါနော်ပြန်စပါပြီနော်လိုင်းသာဖွဲ့မကြေပွဲပြန်စပါပြီအားလုံးပဲနော် Oh,
爱我吗？是我吗？王四吧。是我吗？再问我吗？不然来问。啊，剩啊。哎，我嘛，关键吧，是吧？哎，好的，哎，你那边有没有？你那边有没有？我让他们别玩了。干嘛先麻烦了？哎我嘛的什么什么王就莫名了吧的王哎吧哎吧，哎吧的，
差不多得慢得了。哎，快 A 就到位，喏。得慢得了，喏。带娃去了。
တူသွားပါပြီနော်ဆန္ဒတန်းတန်းရောက်ပြီးနေပါတယ်ဟုတ်ကဲ့ပါကိုအကြီးကိုတော့လေးစားသွားပြီအေးအော်မှတ်တူသွားပါပြီအိပ်ပါအမှတ်တရရနော်အိပ်ပါအမှတ်တရရနော်အိပ်ပါနိုင်အိပ်ပါအမှတ်တရရနေပြန်လေးပါနော်ဆိုင်ဆိုင်ဖိုးပြူမင်္ဂလာပါဗျနိုင်အိပ်ဖြစ်တော့ပါနော်ဒီကြောင့်နေတော့ကိုရရအခုကိုမနာပါလေဒီကြောင့်နေတော့ကိုရရအောင်ဒီမှာကြောင့်ကိုရရအောင်ဘာရကဘာကရေနော်အလုံးလုံးမရဘူးကွဒီမှာပြုတ်နေဟုတ်တယ်ဗျကျွန်တော်ကြည့်မှာ line မထူသူတို့ကြည့်တဲ့လူ line မကောင်းဘူးလက်အိပ်ပါလက်အိပ်ပါနော်ဝဲအမတ်သားကြီးကနေပြန်ပြန်ကြောက်သွားတယ်လိုင်းသားကလည်းဝမ်း8ဖြစ်သွားပြီနော်အမတ်ကကြောင်းမြန်နေပြန်ဖြစ်သွားပြီနော်အမတ်သားကြီးကနေကြောင်းမြန်နေဖြစ်တယ်ဟုတ်တယ်ဗျာနော်ကြည့်ကောင်းတယ်အမတ်ကကြောင်းမြန်ပြန်ဖြစ်သွားဆိုးတယ်လိုင်းသားအသားကြီးကနေပြန်ပြန်နေကွာအဲ့ဝဲမှာဆနာပွဲတော့ရတယ်နော်ဟုတ်လက်ကနေပြန်ပြအရှုံးပြန်ဖြစ်သွားအခုလဲ18ကနေပြအခု18 10မှတ်10မှတ်နေအခု17မှတ်10မှတ်ပြန်ဖြစ်သွားဟုတ်ပါတယ်ကွာကဲနိုင်ဝဲဖြစ်တော့နော်နိုင်ဝဲမှာဒရုန်းလေးစိုက်ပတ်လောက်ပေါ့တယ်နော်နိုင်ဝဲမှာကျွန်တော်ချိန်နေပါတော့နော်လိုက်ရမှာဝင်ချိန်နေပါတော့ကျွန်တော်လေး50ရောက်တွေ့နေကိုမဝင်လို့ရတယ်နော်ရင်ဖုန်းလို့ရပါလူရဲဆက်လိုက်ပါနိုင်ဝမ်းမှာနိုင်ဝမ်းမှာကောင်းလို့ခုစားလို့ရပါဟုတ်ကဲ့ရောအမှတ်ကန်နေပါဆက်နာမယမှာခေလို့ဆိုနိုင်ချောင်းကပြောလို့ရတယ်နော်ဒီစားရဖုန်းလို့ရပြီနားလည်းမလာနိုင်ဝမ်းမှာကျင်းပြသွားမယ်19မှာ17မှတ်9မှတ်ပါနော်19မှာဘယ်ပြောရမလဲအားရပါဒီကြောက်ပါတော့ဟောပထမပွဲကကပလူနိုင်တာပါနော်19မှာ19မှာဟယ်လိုဝယ်ပြီးတော့ကိုမဆက်တမတ်ပြီမတ်တာရတယ်နေကပလူရဆက်တမတ်ဟောမတ်တာရဆက်မတ်တမတ်ဟောဆောင်းနေကြဆောင်းနေကြကျွန်တော်ဆက်လက်ဟောဟောတယ်ဟောဝန်အောင်မတူပါဘူးနော်နေလမ်းဟောလိုက်နာလည်းကြီးတန်လင်းလည်းရှိရယ်။ရပါဘ။အေးချင်းနဲ့အေးပြခီးပါနေခဏ။ဝမ်းအောင်မတူပါနော်။ဝမ်းအောင်မတူပါ။အေးအေးရောက်ပြီရောက်ပြီ။ဟုတ်စနမစတမပါဘူးဘမဗျာအော်တော်ပစံတက်လာခဲ့ပါအားပဲဆုံးမတက်လာခဲ့ကဆုံးမဟုတ်ဝမ်းဖြစ်သွားပါပြီနော်ကပလူကသမင်းစားလက်မှတ်စတင်ရရှိပါပါဘူးကပလူလူခွေခွေလူရော
快快六万。快五万嘛，喽。我们快吧。啊，快吧，哎，几个呀？几个？不然，不然，咱们轮奶奶吧，喽。乖乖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 玩怪吧啊！玩怪吧！我那欧巴没得代表啊，那欧巴搞不着哪样。丢怪吧！我那个哥们，哥们嘛，我把个老那没有，哥们来米水干。怪我吗？怪我吗？哦，都怪吧。哦，怪我们楼内都怪的我，喏。哎呀，我楼内。好怪知道吧？喏。你怎么在楼里头养麦？不进入。你怎么在楼里头养麦？所以那来哦，就变色嘛吧。楼里头把个就变色嘛，后边个啥给我们他接啊？喏。怪怪吗？都怪好怪吧。阿龙们，那叫来带麦子呢？龙的大门呢？我不，我有干点什么？那哦，就是娃娃呢？那哦，就是娃娃呢？罗西嘞？完了吧？变脸了呢？吧？吧？
One, two, one. One, two, one.